ဲ့ဒီတွေ့နေပြီပေါ့တွေ့နေပြီဖဲသိရနေပြီလို့လားဟုတ်တယ်ကျွန်တော်သိရသလားပေါ့နော်သူ့မှာလဲသူ့မှာသူကောင်းလေးရနေပြီလို့သိရတယ်ဗျာဆိုတော့အဲ့အားကြည့်လိုက်ရပါမယ်ဆိုတော့လေဟိုသူနဲ့လည်းဟိုဒါလမ်းခွဲပြီးသွားပြီဖြစ်တဲ့အတွက်လေဟိုဟိုအဲ့ဒါတွေကိုပြန်လည်းမပြောချင်ဘူးဖြေလည်းဖြေချင်တော့ခဏခါလည်းမဖြေချင်ဘူးပြောပြီးသွားပြီဒါပေမဲ့လေအခုကလည်းဟိုအဲ့လိုမေးရဆိုတော့လေပြောရဆိုတော့လေပေါ့နော်နေစုအနေနဲ့ကတော့ तू तू အဲ့လိုကြားသိရတိုင်းဒါပြောရကြည်ဆိုရင်ပေါ့လေ तू သူနဲ့ပတ်သက်ပြီးတော့လည်းနဆုကြားရအများကြီးပဲသိရရအများကြီးပဲလေ။အော်သူကလည်းအာရှိရဲ့ဘသူနဲ့ကြိုက်နေပြီဘာညာဆိုအဲ့လိုမျိုးလာပြောကြတာပဲလေ။ဆိုတော့ကောလာဟာလာဆိုတာလည်းမှန်တဲ့ဟာမှန်မှားတဲ့ဟာမှားဆိုတော့နဆုလည်းလေအဲ့လိုမျိုးကြားတိုင်းလဲလေဖြေလည်းမဖြေဘူးဟိုလိုက်လည်းမမေဘူးဆက်လည်းမဆက်ဆူဘူးပေါ့နော်။ပြီးခဲ့ရတွေကလည်းပြီးသွားပြီ။အခုချိန်မှာလည်းသူနဲ့ကိုယ်နဲ့ဆိုင်တော့ကလည်းမဟုတ်ဘူးပြက်လဲပြက်သားပြီးသားဆိုတဲ့ခါကြတော့လေနဆုဆိုဟိုစိတ်မဝင်စားဘူးပေါ့နော်။အဲ့လိုမျိုးပြောလည်းပြောဘူးဖြေလည်းမဖြေဘူးဆက်လည်းဆက်မဆူဘူး။အဲ့သူဟာတော့ကြည်လိုက်ရတယ်ဘာလို့သူလွန်လဲစုကြောင်းရောလို့ပြောလဲတော့မသိဘူးပါเนาะအဲ့လိုဒါကြားသိရတိုင်းဖြေနေရမယ်ဆိုရင်မာရအင်တာဗျူးတွေအများကြီးဖြစ်နေပါဘောအဲ့တော့ဖြေကျွန်တော်ပါတခြားဟာလေးမေးလေဒါပေမဲ့တကယ်ရောဟုတ်လားပေါ့တရင်ကမှန်လားမှန်ပါဘာလို့ဆိုပရဂရမ်မရှိဘူးဆိုရင်ကိုယ့်အတွက်ကကြတော့လေမနေနေရအဲ့လိုလေးပါအဲ့လို तू ကတော့ဘယ်လိုကြားထားလဲတော့မသိဘူးပါဘယ်လိုကြားပြီးဘယ်လိုတွေသိရတယ်လို့ဘာကြောင့်အဲ့လိုဖြေလဲတော့မသိဘူးပါအဲ့ဆိုတော့အခုတော့ AC ပါပဲဟုတ်တကယ်တကူတော့ဘာလဲတော့တယောက်ထဲလားမေးတော့ငါတယောက်ထဲပါဒါတော့တခြားဟိုစစ်သူပြင်ညာပြေးသွားမှာဆိုလို့လားပါလားဟဲ Yes ဟာရလို့ဖြစ်တယ်อ๋อเออล่ะอะถ้าဟုတ်ล่ะเออจังပြောရတယ်ล่ะอ๋อไม่ติดบ่าวมาเอ तू ไม่รู้อยู่แล้วเจ๊เนี่ยဖြည့်เลยတော့ฉีดบ้ามาซุลไม่ติดอยู่บ่ไม่ติดနိုင်อยู่บ่โอเคบ่าจนอ่ะตะไหนไอ้เจ้านี่ไม่ပြောจนบ่าวเปีย2020มาตีอ่ะနောက်ဆုံးมาပဲပြောอ่ะเลยนี่2020มาจนไอ้เคสอ่ะไม่ပြောจนတော့နောက်ဆုံးอินเทอร์วิวได้ล่ะต่อดีอ่ะบ่အဲ့ဟုတ်တယ်နမောသူပြောကိုပြောတယ်မပြီးတော့ဘူးနောက်ဆုံးအင်တာဗျူးဆိုတာကျေးဇူးတင်ပါတယ်လို့အဲ့ဆိုဘာမှပြန်ဖြေစရာမလိုတော့ဘူးပေါ့နောက်ပိုင်းကြလို့ရှိတယ်ပေါ့နော်အဘယ်အရာမှတော့လေအမရဲ့တည်တယ်မလားဟိုတတမှန်တဲ့နေစုဒီအင်တာဗျူးမှာအဲ့လိုမျိုးတယောက်တည်းပဲနေတော့မယ်ဘလို့ပဲနေတော့မယ်ဆိုပြီးတော့ဘယ်အရာမှတော့အဲ့လိုကျင်းသိကြီးပြောလို့ရတာမျိုးမရှိဘူးပြီးတော့နေစုစကားကြီးလည်းမလွန်ကျေဘူးပေါ့နော်အဲ့တော့လောဆယ်မှာတော့ဒီတိုင်းလေးပဲနေကျင်တယ်โอเคဒါမဲ့အရာအလုံးကကံပေါ်မှာပဲမူတည်ရယ်ကွာပြတ်တယ်ပြတ်ကြရယ်ဘာညာဆိုတာကလည်းပြတ်ချိန်တယ်လို့ပြတ်တာပဲပြတ်ရမယ်အကြောင်းတရားတွေအများကြီးရုပ်တရက်တောက်လျှောက်တွေပေါ်လာလို့ပြတ်ကြရတာပဲအဲ့တော့ပေါင်းကြရမယ်ကံပါလာရယ်ဖူးစာရှင်တွေ့လာရယ်ဆိုလို့ရှိရင်လည်းရုပ်တရက်ပေါင်းသွားရတာကြီးလည်းရှိတာပဲရှိကြတာပဲလေအဲ့တော့အရာအလုံးကကံမဲတိလာနေစုလေအဲ့အဤအတွက်ကို seriously ကိုဘက်ကဖန်တီးယူတာလည်းမရှိဘူးရွေးချယ်ယူတာလည်းမရှိဘူးသူ့လိုလိုဖြစ်လာတယ်ဖြစ်လာတာကိုပဲလက်ခံမယ်ပေါ့နော်အဲ့တော့လောလောဆယ်မှာတော့ဟိုဒီတိုင်းပဲဒီတိုင်းလေးပဲနေကြသေးရပေါ့နော်ဒါနောက်ပိုင်းညီမပြောတဲ့ကိစ္စကြီးကတော့ကံပေါ်မှာလည်းမူတည်ပါတယ်ဟုတ်ဆုံးဖြတ်ချက်မချခင်ကတော့အများကြီးခက်ခဲခဲ့တယ်ဒီဆုံးဖြတ်ချက်တစ်ခုကိုချဖို့အတွက်ကိုအရန်ခက်ခဲခဲ့တယ်ခြေတုံချတုံလည်းဖြစ်ခဲ့တယ်ဟိုခံစားရတာရောဘာရောအလားနဲ့ချီပြီးတော့စိတ်ပင်ပန်းရတာရောအများကြီးဖြစ်သွားတယ်ဒါပေမဲ့အဲ့ဒီဟာကိုခက်ခက်ခဲခဲချပြီးနိုင်သွားတဲ့အချိန်မှာတော့နေစုဒီဟာကိုကိုယ်ဆုံးဖြတ်ချက်ကိုရအောင်တည်မယ်အဆင်ပြေဆုံးဖြစ်အောင်နေထိုင်မယ်ဆိုတဲ့ဟာကိုပို့ပြီးတော့ခိုင်မာအောင်ကြိုးစားရတာပေါ့လေနော်ဟိုတတိယလာရင်လည်းဟိုတတိမရအောင်ရခဲ့လို့ရှိရင်လည်းဟိုအကောင်အစိုးတွေကိုပဲပြန်ပြီးတော့သင်ခန်းစာယူဖို့လောက်ပဲတတိယဖြစ်အောင်အချိန်ကြာကြီးတွဲခဲ့တာဆိုတော့တိုက်ဆိုင်မှုတွေရှိရင်လည်းတတိယပါတယ်အဲ့တော့အဲ့လိုအချိန်မျိုးတွေကြာလို့ရှိရင်လည်းဟိုအဲ့လိုပါပို့ပြီးတော့မေးပြလို့ရမယ့်အကြောင်းအရာမျိုးတွေပဲပြန်ပြီးတွေးဖြစ်တာပေါ့နော်အမနာစရာလေးတွေနဲ့ဖြည့်တွေးရမျိုးတွေပဲဖြစ်ဖြစ်ပေါ့နော်အဲ့အာမျိုးနဲ့ဆုံးဖြတ်ချက်တွေကတဖြည်းဖြည်းနဲ့ပို့ပြီးတော့ခိုင်းမာလာတာပေါ့နော်ပို့ပြီးတော့မစုံအောင်မတွေးအောင်မကြားအောင်ဘယ်အရာမှမသိအောင်နေဖြစ်ပါတယ်ကိုယ်လည်းမသိကြအောင်သူနဲ့ပတ်သက်ပြီးအရာအကြောင်းအရာအလုံးမသိဖြစ်အောင်မပြောဖြစ်အောင်အဲ့လိုမျိုးတွေနဲ့နေထိုင်ရင်းနဲ့တယောက်တည်းအဆင်ပြေအောင်နေထိုင်ပါတယ်အချိန်အကြာကြီးယူပြီးတော့ဆုံးဖြတ်ချက်ချပြီးသွားတယ်အဲ့တော့နေစုရဲ့ဆုံးဖြတ်ချက်ကိုလည်းဟိုနေစုမပြင်ကျင်တော့ဘူးပေါ့နော်အဲ့တော့မပြင်ကျင်တော့ဘူးချပြီးပြီဆိုလည်းပြင်လို့လည်းမကောင်းတော့ဘူးပေါ့အဲ့တော့ဒီတိုင်းပဲနေစုအေးဆေးအဆင်လည်းပြေနေပြီဆိုတော့ဒီတိုင်းမှသွားကြပါတယ်ဟုတ်ဟိုချစ်ခဲ့ကြရလဲအကြာကြီးချစ်ခဲ့ကြရဆိုတော့ဟိုခံစားခဲ့ရတဲ့အခါကျတော့လည်းအကြာကြီးခံစားရတာပေါ့လေအဲ့တော့လွယ်ရာကြီးခတ်တာရင်းနဲ့တော့မဆိုင်ပါဘူး။နေစုကငကိုရေကလည်းစိတ်ကနှူးတဲ့ခါကျတော့ပို့ပြီးတော့ခံစားရလဲဖ
ဖြစ်မှာပါဟုတ်အချိန်ဓာတ်ကြီးချက်ခဲ့ရတဲ့အတွက်အချိန်ခိုက်တန်လေးတခုတော့ခံစားရမှာပေါ့လေဟုတ်လက်ရှိမှာတော့နေစု AC ဖြစ်သွားပါပြီ AC ဖြစ်သွားပြီဆိုရင်နေစုချစ်နေစုချစ်နေတဲ့သူတွေခင်နေတဲ့လူတွေကလည်းဟောနေစုပျော်နေမှအဆင်ပြေနေမှသူတို့စိတ်ချမ်းသာမှာဆိုတော့သူတို့စိတ်ချမ်းသာအောင်လို့နေစုအဆင်ပြေအောင်နေပင်းနဲ့အခုတော့တော်တော်လေးအဆင်ပြေနေပါပြီဟုတ်အဲ့ဟာလေးဟိုဘယ်လိုရမလဲမချစ်နိုင်ဘူးပါတော့ဒီလားနေစုအတွက်ကတော့ခက်ချခဲ့ရတဲ့အဆုံးဖြတ်ချက်ပါအဲ့တော့နောက်တစ်ခါsecond chance ကတော့မဖြစ်နိုင်ဘူးလို့ထင်ပါတယ်ရှင့်ဟုတ်ဖီးရဲ့ post တွေကတော့သူဟိုတွေ့ပါတယ်တွေ့ရဆိုတာလည်းဟိုသူများရေလေဟိုပြိတ္တတွေလည်းလာလာပြကြရဆိုတော့လေအဲမသိဘူးလေအကိုကိုပြောရလို့မတည်ပါဘူးဟိုတချင်းစာသားတင်တာလည်းဖြစ်ရင်ဖြစ်နိုင်တာပဲလေဒီလိုကိုကိုတင်ခဲ့ရဆိုရင်တော့မှလည်းဟိုအခုသူဖီးနေရကြီးကဟိုတချိန်ချင်းကြားလို့ရှင်တော့သူလည်းစိတ်ပြတ်သွားမှာပါ။ဟိုမိနိုင်သွားမှာပါ။ဟိုနှစုပေါ့နော်ဒီလိုမျိုးအခုချိန်ကြီးချစ်ပြီးတော့နားလည်မှုတွေစာနာမှုတွေအများကြီးပေးခဲ့တဲ့အားပေးစကားတွေအများကြီးပြောခဲ့တဲ့နှစုလုံးသမျှအလုပ်တွေရောအားလုံးအားပေးခဲ့ကြတဲ့ပရိသတ်တူဦးချင်းစီတူဦးချင်းစီရောနှစုရင်ထဲမှာအမြဲရှိပါတယ်။မှတ်လည်းမှတ်ထားပါတယ်။အဲ့ပရိသတ်တွေကြောင့်လည်းနှစုအားကြီးအများကြီးရှိရပါတယ်။ပြီးတော့ we love တွေလည်းပါတာပေါ့နော်။ပြီးတော့ဟိုအဲလာပြီးကြတဲ့သူတွေပါတော့အဲဒါဆိုဟိုအမြဲလို့မျိုး view design နဲ့အဲစောင့်ကြည့်ပြီးနေစုရဲ့ခန်းစားချက်တွေကိုအမြဲတမ်းပေါ့နော်ဒါမျှဝေလို့ရတယ်အဲနေစုအမြဲ care လုပ်ပြီးနေတဲ့ညာ media တွေလည်းရှိရယ်သူတို့လည်းအများကြီးကျေးဇူးတင်ပါတယ်ရှင်အဲ့တော့အခုလိုမျိုးနေစုပြန်ပြီးတော့အဆင်ပြေပြေနဲ့နေနိုင်သွားရဆိုတာအခုလိုနေစုကိုချစ်တဲ့ခင်တဲ့သူတွေပရိသတ်တွေ we love တွေပြီးတော့မိသားစုတွေတငယ်ချင်းတွေမိတ်ဆွေအစ်စ်အမှန်တွေပေါ့အဲဘေးနားမှာအများကြီးဝန်းရံပေးခဲ့လို့support လုပ်ပေးခဲ့လို့နေစုဒီချိန်နေဖြစ်လာရအဲ့တော့အဲ့လိုလူတူချင်းစီတယောက်ချင်းစီကိုရင်ထဲမှာအမြဲမှတ်ထားပြီးတော့ကျေးဇူးတင်နေမှာပါလို့ဟုတ်